မွန်ပြည်နယ်ဘီလင်းမြို့ကန်တာယာရက်ကွက်မှာရှိတဲ့ဘီလင်းမြို့နယ်ပြည်တွင်းအခွန်ဦးစီးဌာနရုံးဟာရှော့တိုက်ဒုံးနဲ့တိုက်ခိုက်ခံရတာကြောင့်အဆောက်အဦတွေထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းမျိုးပြောပါရယ်ဒီနေ့ဧပြီ26ရက်နေ့မနက်တနားရဲ့အချိန်လောက်မှာဘီလင်းမြို့နယ်ပြည်တွင်းအခွန်ဦးစီးဌာနရုံးကိုဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကရှော့တိုက်ဒုံးနဲ့လာရောက်တိုက်ခိုက်ခဲ့တာပါပြည်တွင်းအခွန်ဦးစီးဌာနရုံးရှော့တိုက်ဒုံးနဲ့တိုက်ခိုက်ခံရတာကြောင့်ရုံးရှိအုတ်တရိုင်းအပါဝင်ရုံးရှိမျက်နှာစာနဲ့အဆောက်အဦအတွင်းပိုင်းတချို့ထိခိုက်ပျက်စီးခဲ့ပေမယ့်လူထိခိုက်ဒဏ်ရာရတာတော့မရှိပါဘူးဒေသကာကွယ်ရေးတပ်ဖွဲ့အဖွဲ့ဝင်တဦးကတော့ပြည်တွင်းအခွန်ရုံးဟာစစ်ကောင်စီကအဓိကဝင်ငွေရှာပေးနေတဲ့ရုံးဖြစ်တာကြောင့်တတိပေးတဲ့အနေနဲ့ညပိုင်းအချိန်မှာဖောက်ခွဲမှုပြုလုပ်ခဲ့တာဖြစ်တယ်လို့တန်လွင်တိုင်းကပြောပါတယ်အခွန်ရုံးတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်ကလာရောက်စစ်ဆေးတာနဲ့မြို့ဝင်ထွက်နေရာတချို့မှာပိတ်ဆို့ရှာပွေစစ်ဆေးတာတွေလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေကဆိုကြပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီ1ရက်နေ့ကလည်းဘီလင်းမြို့နယ်ဇုတ်တုတ်ကြီးရွာအုပ်ချုပ်ရေးမှုရုံးမိုင်းခွဲတိုက်ခိုက်ခံရတာကြောင့်ရုံးအဆောက်အဦတစ်ခုလုံးပြိုကျပျက်စီးမှုဖြစ်ပွားခဲ့ပါဗျ။ဘီလင်းမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေတရင်ပေးတလန်တွေမကြာခဏတိုက်ခိုက်ခံရတာကြောင့်အမျိုးသား2ဦးဆိုက်ကဲအတူမစီးဖို့စစ်ကောင်စီကအမိန့်ထုတ်ထားတဲ့မြို့နယ်တစ်ခုလည်းဖြစ်ပါဗျ။